နှစ်တစ်နှစ်ကိုကိုယ့်ကိုတတ်သေးလို့သေးတဲ့ဥရတစ်နှစ်ကိုပြန်မြ၈သိန်းရှိတယ်။အဲ့ဒါကို perspective အနေနဲ့ပြန်မြင်အောင်ကြည့်မယ်ဆိုလို့ရှိရင်အကျန်းဖတ်မှုကြောင့်တစ်နှစ်တစ်နှစ်သေးတဲ့ဥရက2000လောက်ရှိတယ်။လူသတ်မှုတွေကြောင့်သေးတဲ့ဥရက4သိန်းရှိတယ်။အဲ့တော့ဒီအကျန်းဖတ်မှုတွေလူသတ်မှုတွေပေါင်းလိုက်တဲ့4သိန်း2000မှာကျွန်တော်တို့20 20ကိုယ့်ကိုတတ်သေးလို့သေသွားတဲ့လူ8သိန်းရဲ့တဝက်ကျော်ကျော်လေးပဲရှိတယ်။အဲ့တော့နောက်ထပ်မြင်အောင်ပြရမယ်ဆိုလို့ရှိရင်စက္ကန့်40တိုင်းမှာလူတစ်ယောက်ကကိုယ့်ကိုအဆုံးစီရင်ပြီးတော့သေနေရတယ်။ဒါကကျွန်တော်တို့ကဘာနဲ့တဝမ်းနဲ့မဟုတ်ဘူး။ကျွန်တော်တို့မြန်မာပြည်ထဲကိုကြည့်မယ်ဆိုရင်ရောပဲ2019တခုတည်းကိုကျွန်တော်တို့ကိုယ့်ကိုတက်သေးလို့သေတဲ့ဥရ2900ရှိတယ်။ကျွန်တော်တို့အဲ့ဒီချိန်ထဲမှာပဲအကျန်းဖတ်မှုတွေလူသတ်မှုတွေအရက်အလွန်ကျွန်တော်မှုတွေနောက်မူးယစ်ဆေး overdose တွေကြောင့်သေတဲ့ဥရ2200ပဲရှိတယ်။လူငယ်ပိုင်းတွေဖြစ်တဲ့အသက်16က25နှစ်အတွင်းမှာကျွန်တော်တို့ကိုအသက်တွေအဆုံးရှုံးနိုင်ဆုံးအရာနှစ်ခုရှိတယ်။တစ်ခုက road traffic accident ကားတိုက်တာတို့ cycle မောက်တာတို့နံပါတ်1ကကိုယ့်ကိုသေးချောင်းကျန်တာ။ဒါပေမဲ့ဒီသေချောင်းကျန်တဲ့ကိစ္စကကျွန်တော်တို့အရွယ်နဲ့မပြီးပါဘူး။အသက်ကြီးလေကြီးလေလေတေချောင်းကြံစည်တဲ့နှုံးကပိုများလေလေပဲအသက်15ကနေ50အတွင်းဆိုလို့ရှင်လူတသိန်းရှိလို့ရှင်17ယောက်ကတေချောင်းကြံစည်ပြီးတော့တေရတယ်ဒါပေမဲ့အသက်80နဲ့အထက်ကိုသွားလဲကြည့်လိုက်ကောလူတသိန်းရှိလို့ရှင်28ယောက်ကတေချောင်းကြံစည်မှုနဲ့တေရတယ်ပြီးတော့ဒီတေချောင်းကြံတဲ့ကိစ္စမှာယောက်ျားလေးတွေက main ကလေးတွေထက်တေချောင်းကြံစည်မှုနဲ့တေဖို့ chance နှစ်ဆတော့ပိုရှိနေတယ်ကျွန်တော်အရင်တော့ထင်တာဒီတေချောင်းကြံတဲ့ကိစ္စဒီဖွံ့ဖြိုးပြီးတဲ့နိုင်ငံတွေအမေရိကတို့ဒီဥရောပချမ်းသာတဲ့နိုင်ငံတွေတို့ဂျပန်တို့စင်ကာပူတို့အဲ့လိုနိုင်ငံတွေမှာပဲရှိရထင်တာဒါပေမဲ့ဒီကမ္ဘာတေချောင်းကျန်တဲ့ total တွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်80ရာခိုင်နှုန်းကကျွန်တော်တို့မြန်မာနိုင်ငံအပါအဝင်ဖြစ်တဲ့ဖွံ့ဖြိုးဆဲနိုင်ငံတွေကဖြစ်နေတယ်ပြီးတော့ဒီတေချောင်းကျန်တာဒီနေရာဒေသတစ်ခုတည်း region တစ်ခုတည်းကိုပဲ confine ဖြစ်နေတာမျိုးမဟုတ်ဘူးကျွန်တော်တို့အရှေ့တောင်အရှမှာလည်းရှိတယ်တောင်အမေရိကမြောက်အမေရိကအာဖရိကအော်စတြေးလျာတကမ္ဘာလုံးမှာဖြစ်နေတာအဲ့ကျွန်တော်တို့ဒီ COVID-19 pandemic ဆိုလို့ရှိရင်လွန်ခဲ့တဲ့10လအတွင်းမှာတကမ္ဘာနဲ့တဝမ်းလူပေါင်း9သိန်းလောက်ဆုံးသွားပြီအဲ့လိုပဲနှစ်တိုင်းနှစ်တိုင်းနှစ်တိုင်းလဲကျွန်တော်တို့ဒီကိုယ့်ကိုယ်တေချောင်းကြံလို့ပြန်မြတကမ္ဘာလုံးမှာလူ10သိန်းလောက်တည်နေရတယ်ဒါဆိုလို့ရှိရင် COVID-19 ကကမ္ဘာကပ်ရောဂါဆိုလို့ရှိရင်ဒီကိုယ့်ကိုယ်တေချောင်းကြံတဲ့ကိစ္စလဲဒါကမ္ဘာကပ်ရောဂါတစ်ခုပဲအဲ့တော့လူတွေဘာဖြစ်လို့သက်သေကြလဲပေါ့နော်သက်သေသွားတဲ့လူတွေရဲ့90ခိုင်နှုန်းကျော်ကျော်လောက်ကသူတို့မှာအခြေခံစိတ်ဝေဒနာတစ်ခုရှိနေတယ် depression ပဲဖြစ်ဖြစ် anxiety ပဲဖြစ်ဖြစ်အရက်ဆွဲတာတွေမူးယစ်ဆေးဆိုတာပဲဖြစ်ပေါ့နော်အဲ့ဒါအပြင်ကိုကျွန်တော်တို့ဒီ1998ခုနှစ်မှာကျွန်တော်ဒီအာရှစီးပွားပြက်ကပ်ဖြစ်တယ်အဲ့ဒီအာရှစီးပွားပြက်ကပ်ကြီးပြီးတာနဲ့ကျွန်တော်တို့ဒီဂျပန်တို့ကိုရီးယားတို့ဟောင်ကောင်တို့မှာအမျိုးသားတွေရဲ့ဒီတက်သေးတဲ့နှုန်းကရုပ်ရည်ကျိုးထိုးတက်သွားတယ်အဲ့လိုကျွန်တော်2008ကမ္ဘာစီးပွားပြက်ကပ်ဖြစ်ပြီးတော့ကျွန်တော်ဒီဥရောပတို့အမေရိကတို့မှာဒီအမျိုးသားတွေကိုယ့်ကိုတက်သေးတာအများကြီးမြင့်တက်သွားတယ်အဲ့ကျွန်တော်တို့ထေချာတာကကျွန်တော်တို့ဒီစိတ်ကျန်းမာရေးနဲ့ဒီစီးပွားရေးကတော့တိုက်ရိုက်ကိုချိုးကြနေပြီးတော့အခုကျွန်တော်တို့ဒီ recently ကျွန်တော်တို့ COVID-19 ဖြစ်တယ်အဲ့ဒီအချိန်မှာလူတွေအများကြီးပဲသေဆုံးကြတယ်အဲ့မှာကိုယ့်ရဲ့မိသားစုဝင်တွေအဖေအမေသားသမီးတွေသေဆုံးကြတာနောက်ကိုယ့်ရဲ့ရင်းနှီးတဲ့လူတွေအသက်သေဆုံးသွားတာအဲ့ဒါတွေကလည်းကျွန်တော်တို့ကိုယ့်ကိုယ်တက်သေးဖို့ driving factor တွေဖြစ်တယ်နောက်တစ်ခုကကြတော့ဒီ again COVID-19 နဲ့ပဲလူတွေအထီးကျန်ကြတဲ့အခါမှာလည်းကိုယ့်ကိုယ်တက်သေးကြတယ်နောက်တစ်ခုကတော့ဒီ chronic illnesses ပေါ့နော်နာတာရှည်ရောဂါဖြစ်နေတဲ့လူတွေကသူတို့ဒီယောဂဝင်တော့မခံစားကျင်တော့တဲ့အခါဒီလူတွေအပေါ်ကို dependent မဖြစ်ကျင်တော့တဲ့အခါမှာကိုယ့်ကိုယ်အသက်သေးကြတယ်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့အရာတစ်ခုကကျွန်တော်တို့ဒီနှစ်ပိုင်းနေမှာကျွန်တော်ဒီရုပ်ရှင်တွေသချင်းတွေဝတ္ထုတွေမှာကိုယ့်ကိုယ်တေချောင်းကျန်တဲ့ကိစ္စကို glorify လုပ်ပြီးတော့ရိုက်လာကြရေးလာကြတယ်အဲ့ဒါနဲ့အတူကိုကျွန်တော်တို့ဒီလူငယ်ပိုင်းနေမှာအထူးသဖြင့်ဒီရုပ်ရှင်တွေဒီသချင်းတွေဒီဝတ္ထုတွေကြောင့်ကိုယ့်ကိုယ်သက်သေတဲ့နှုန်းတွေကမြင့်တက်သွားတယ်အဲ့တော့ဒီလိုမျိုးကာကွယ်လို့ရတဲ့ကိစ္စတစ်ခုယောဂါတစ်ခုကျွန်တော်ဘယ်လိုမျိုးကာကွယ်ကြမလဲဒါကတော့နိုင်ငံတော်ကရောမီဒီယာတွေကရောကျွန်တော်တို့တယောက်ချင်းကရောပူးပေါင်းပြီးတော့လုပ်ရမယ်အရာကျွန်တော်တို့ဒီနိုင်ငံတော်ပိုင်းနေမီဒီယာဝင်တော့ကျွန်တော်လည်းမသိဘူးဒါပေမဲ့တူးတယောက်ချင်းနေနေဆိုလို့ရှိရင်တော့ကိုယ်ပတ်ဝန်းကျင်မှာလူတစ်ယောက်ကကိုယ့်ကိုတက်သေးခြင်းနေပြီဆိုလို့ရှိရင်ကိုကတတိထားမိရမယ်ပေါ့နော်အဲ့တော့ဘယ်လိုမျိုးတွေတတိထားမိနိုင်လဲလူတရာတက်သေးသွားတာဆိုလို့ရှိရင်လူ90ကဒီကိုယ်ပတ်ဝန်းကျင်ကလူတွေကိုကိုဘလို့မှမခံစားနိုင်တော့တဲ့အကြောင်းကိုကတေခြင်းတရားတွေလို့တခြားဘယ် top box ကိုမှမရှာနိုင်တော့တဲ့အကြောင်းကိုတနည်းမဟုတ်တနည်းတော့အသိပေးကြတယ်ဓာတ်ရိုက်ပြောရင်လည်းပြောမယ်ဓာတ်ရိုက်မပြောလည်းတွယ်ဝိုက်ပြီးတော့စာရေးတာဖြစ်ဖြစ်ဒီ Facebook မှာပဲ post လေးတင်တာဖြစ်အဲ့လိုလည်းပြောနိုင်တယ်နောက်တစ်ခုသတိထားမိရမှာကိုတက်သေးခြင်းနဲ့အများစုကဒီအနာဂတ်အပေါ်ဘာမှမျှော်လင့်ချက်တွေဒီ ambition တွေ
ရည်ရွယ်ချက်တွေဘာမှမရှိတော့ဘူးပေါ့နော်အနာဂတ်ကိုစဉ်းလဲမစဉ်းစားကြတဲ့အောင်တွေးလဲမတွေးကြတဲ့အောင်တချို့ဆိုလို့ရှိရင်ဒီအနာဂတ်ကိုမစဉ်းစားရတဲ့အတွက်ပို့ပြီးတော့တည်ငြိမ်အေးဆေးသွားတာမျိုးတွေလည်းတွေ့ရတတ်တယ်နောက်တစ်ခုကတော့လူတစ်ယောက်ရဲ့ဒီ behavior ပေါ့နော်သူတို့အမူအကျင့်တွေပြောင်းလဲလာတာတချို့ဆိုလို့ရှိရင်ပုံမှန်မှာအရင် social ကြပေမဲ့သူတို့တည်ကျင်လာတဲ့အခါမှာလူတွေနဲ့လည်းမတွေ့ကြတော့ဘူးအများအားကိုယ်အခန်းထဲပဲအောင်းသွားတာမျိုးတချို့အရင်တည်ငြိမ်တဲ့လူတစ်ယောက်ကဒေါသတွေအရင်ကြီးအရင်ခက်ထန်အရင်ယုံရင်ကြမ်းတက်လာတာမျိုးအဲ့ဒါတွေကိုလည်းကိုကသတိထားမိရမှာပေါ့နော်အဲ့တော့ကိုကသတိထားမိပြီးတော့ကိုယ်စဉ်ဉာဏ်ကြီးရောက်ကတက်တည်ခြင်းနေပြီးတော့ထင်လာလို့ရှိရင်ဘယ်လိုမျိုးကူညီပေးလို့ရလဲပေါ့နော်ဒီကိစ္စလွယ်တော့မလွယ်ဘူးဒါပေမဲ့လည်းအဲ့ဒီငွေရင်းစီကိုပဲတွားပြီးတော့မင်းအခုရင်ထဲမှာဘာဖြစ်နေလဲဘယ်လိုရီခံစားနေရလဲမင်းကငါဘယ်လိုရီကူညီပေးလို့ရမလဲပေါ့နော်မင်းကငါစိတ်ပူတယ်လို့ပြောလိုက်ုံနဲ့ပဲဒီတက်တည်ခြင်းနေလို့ပါလဲကိုတနည်းမဟုတ်တနည်းတော့ပေါ့နော်သူကသူကိုယ်တိုင်ကအကူအညီလိုချင်နေဆိုတော့ကိုပြောလာမှာပဲအဲ့ချိန်မှာကိုကနားထောင်ပေးကိုကတော့ဒီသူ့ရဲ့ပြဿနာတွေအားလုံးကိုကရှင်းပေးနိုင်မှာမဟုတ်ဘူး။ဒါပေမဲ့လည်းဒီပြဿနာတွေကိုရှင်းတဲ့ကိစ္စမှာအစပြိုးပေးမဲ့မိစားလေးတစ်ခုဖြစ်လာနိုင်တယ်။ကိုကလောကမှာသူ့ကိုတကယ်တက်ကြွတဲ့ဒီစိတ်ပညာဆရာဝန်တွေဒီကောင်ဆယ်လာတွေကိုကလမ်းညွှန်ပေးရမယ်။နောက်တစ်ခုကသူ့ကိုဒီအစာအသောက်အနေထိုင်အရေးဝအောင်အိပ်ဖို့အားကစားလုပ်ဖို့လည်းကိုကတိုက်တွန်းပေးပါတော့။နောက်တစ်ခုကတော့သူ့ကိုဘရော့မတယောက်တည်းမထားနဲ့။တယောက်တည်းနေတဲ့အခါမှာဒီစိတ်တည်းရကြောက်ကြရက်တွေဖြစ်ပြီးတော့ကိုယ့်ကိုတက်သေးဖို့ပိုလွယ်တယ်အအောင်မြင်မြင်နဲ့တည်သွားဖို့လည်းပိုလွယ်တယ်နောက်တစ်ခုကတော့သူတို့ဘဝင်းချင်းမှာတက်သေးလို့ရတဲ့ပစ္စည်းတွေဖြစ်တဲ့ဒီအချွန်တွေအတက်တွေဓာတ်တွေ blade တွေကြိုးတွေနောက်ပိုးသက်ဆေးတွေဆေးဝါးတွေစသည်ဖြင့်တော့သူတို့နားမှာမရှိတာအကောင်းဆုံးပဲနောက်တစ်ခုအရေးကြီးတာကသူ့ကိုကူညီတဲ့အချိန်မှာကိုယ့်ကိုလည်းဒီ depression ဝင်သွားဖို့ရည်ရဘာလို့ဆိုတော့တက်သေးခြင်းနဲ့လူတယောက်ကိုကူညီပေးဖို့အရင်အောင်ခက်ခဲအရင်အောင်ပင်ပန်းနေအဲ့တော့ကိုကိုတိုင်းလဲ stress တွေဖြစ်မှာပဲအဲ့တော့ကိုကလည်းတခြားသင်ရင်းတယောက်နဲ့အများစကားတွေပြောနေတာကောင်းတယ်ကိုတယောက်တည်းဒီဝင်တော့ဝင်ပို့ယူအများကြီးမခံစားနဲ့ဘာလို့လဲဆိုတော့ကိုကကိုတငယ်ချင်းတက်သေးမှာကိုဆိုးပြီးတော့ကူညီပေးနေရတယ်ကိုကိုတိုင်းသေခြင်းစိတ်တွေပေါက်လာနိုင်တယ်ပေါ့နော်ဒီနေ့ပြောချင်တာလေးကတော့ဒီလောက်ပါပဲကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်နောက်ပတ်မှာတော့ဘယ်လိုအကြောင်းတွေပြောမလဲဘယ်တွေသွားမလဲဘယ်တွေစားမလဲဆိုတာကိုစောင့်ကြည့်ပေးပါအောင်အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျာ